မင်္ဂလာပါဒီနေ့ကတော့ကျွန်တော်ဘာကြောင့် Jira ကို Scrum Project Management အတွက်သုံးတယ်ဆိုတဲ့အကြောင်းလေးကိုမျှဝေချင်ပါတယ်เนาะကျွန်တော်ကတော့စေတန်ကပါ Okay ဘာကြောင့်သုံးရလဲဆိုတာကတော့ simple ဟုတ်တယ်ဆိုတော့ရှင်းပါတယ်ကျွန်တော်တို့ကတခြား company တွေသုံးနေတဲ့အတွက်ကျွန်တော်တို့သုံးရတာပါ company တစ်ခုကနေနောက်တစ်ခုပြောင်းတဲ့အခါမှာဒီ company က Scrum ကိုသုံးတယ်ဆိုရင်နောက် company ကလည်း Scrum လည်းသုံးတယ်ဆိုရင်အများအားဖြင့်ကတော့ Jira ကိုပဲသုံးကြတာများတယ်အဲ့ဒါဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က Jira ကိုတိထားခဲ့ရင်ပေါ့နော်ဒီ Scrum သုံးတဲ့ company တွေမှာဘယ် company ပြောင်းတိတ်ပြီးတော့ခက်မရှိဘူးပေါ့နော် smooth ဖြစ်တယ်ပေါ့တော့ Jira ကဘာလဲဆိုတော့ဒါစာရေးထားပါတကယ်တော့သူက issue tracking ဖြစ်တယ် Scrum အတွက်ဆက်လုပ်ထားတာတော့မဟုတ်ဘူးဒါပေမဲ့နောက်ပိုင်းမှာတော့သူက Scrum ကိုScrum Agile Project Management ပေါ့နော် provide လုပ်တယ် Scrum ကိုလည်း provide လုပ်တယ်နောက်ပြီးတော့ back tracking တွေနဲ့လည်းအသုံးပြုတယ်ကျွန်တော်တို့ဒီကတော့ Scrum Jira ကို Scrum တွေနောက်ပြီးတော့ back tracking တွေမှာအသုံးများကြရပေါ့နော် Jira ကိုမသုံးခင်မှာကျွန်တော်ဘာသိထားဖို့လိုလဲဆိုတော့ကျွန်တော် team က Scrum ဆိုတာဘာလဲเนาะဒီ definition of time ဒီ project test တစ်ခုပြီးသွားပြီဆိုတာဘာလဲဆိုတာသိထားဖို့လိုတယ် sprint ကဘာလဲဆိုတာသိထားဖို့လိုတယ် sprint duration ဘယ်လောက်သတ်မှတ်ထားမလဲသိထားဖို့လိုတယ်နောက်ပြီး team မှာ scrum master ရှိရမယ် product owner ရှိရမယ် developer ရှိရမယ်ပုံမှန်အဖြစ်ကျွန်တော်ကစလိုက်ခါမှာ project management ကြာနဲ့ဒီ developer နဲ့ပဲစပြီးတော့ဒီ scrum ကိုသုံးမြင်ပေါ့ဒါကမှန်သလားဆိုတော့လေမှားသလားဆိုတော့အမှားကြီးမဟုတ်ပေမဲ့အမှန်တော့100%အမှန်တော့မဟုတ်ဘူးပေါ့နော်တကယ်ကြတော့ scrum master တာမရှိခဲ့ဘူးဆိုရင် scrum team ကဒီဘယ်လိုမှန်လားမှားလားကိုနဲ့ process ကလုပ်နေတာမှန်နေရလားဆိုတော့ထိန်းချောင်းပေးမဲ့လူမရှိဘူးဖြစ်နေတာပေါ့နော် product owner ကလည်းသူ့ရဲ့ product ကိုfocus မထားနိုင်ဘူးပဲね team developer နဲ့ကိုအလုပ်တွေရှုပ်တဲ့ကိစ္စဖြစ်လာမှာပေါ့နော် Scrum ကတော့ကြားထဲမှာနေပြီးတော့ဒီ Scrum process ကိုမမှန်ကန်ကန်ဖြစ်အောင်လုပ်ပြီးတော့ developer တွေကိုသူ့အလုပ်ကိုသူ့ဘာသူပြီးမြတ်အောင်လုပ်ဖို့အတွက်ကြားကနေထိန်းချောင်းပေးရတာပေါ့ Scrum Master ကတော့ Okay ဒါဆိုကျွန်တော်တို့ Jira ကိုကျွန်တော်စပြီးသုံးကြည့်လိုက်ရအောင် Jira ကိုမသုံးခင်မှာကျွန်တော်တို့ပထမဆုံး pricing ကြည့်ရအောင်သူက user 10ယောက်ဆိုရင်ကျွန်တော်တို့ free သုံးလို့ရတယ်နောက်ကျွန်တော် cloud version မှာပေါ့နော် user 10ယောက်ဆိုရင်ကျွန်တော်တို့ free သုံးလို့ရတယ် team ကတကယ်လို့10ယောက်ပဲရှိရင်တော့ဒီ Jira ကို free သုံးလို့ရတယ်ဒါမှမဟုတ်ခဲ့ရင်တော့တယောက်ကို 7.5 ပေးရမယ်ပေါ့နော် Okay ကျွန်တော်တို့မှာတကယ်လို့ team ကလာကျွန်တော်တို့မှာရောက်20လောက်ဖြစ်သွားခဲ့ရင်တော့ကျွန်တော်တစ်လောက်150လောက်ပေးရမယ်တဘောတော့ရှိတယ်တင်းကြပ်များရပေါ့တချို့ company တော်တော်များများကတော့သူတို့ data center မှာသူတို့ဘာကိုထည့်ပြီးတော့ဝယ်ကြတာများတယ်ဥပမာ team company ကြီးတွေပေါ့နော်အယောက်900လောက်ရှိတဲ့ company ကြီးတွေကအဲ့လောက်မှထားရတယ်ကို data center နဲ့ကိုပေးပြီးဝယ်လိုက်တဲ့ဟာကပို့ပြီးတော့တက်တာတယ်ပေါ့နော်သူတို့အတွက်ကတော့ပို့တက်တာပြီးတော့ကို server ကိုဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့ data တွေကိုဒီဘက်ဒီ Jira ဘက်ကလည်းမသိနိုင်ဘူးပေါ့ကို team ကဘာလုပ်နေလဲဆိုတဲ့ဟာတွေအဲ့ဒါတွေကြောင့်တော်များများကတော့ data center မှာကို set up လုပ်ကြတာများတယ်ကျွန်တော်တို့ status လေးတော်များများကတော့ဒီ10ယောက်လောက်ပဲရှိရင်တော့ဒီ10ယောက်တဲ့ဟာကိုပဲသုံးဖို့များတယ်150အယောက်20လောက်ရှိရင်တော့ကျွန်တော်150လောက်ကြာနိုင်တယ်ပေါ့နော်အများကြီးတော့ကွာတာမဟုတ်ပေမဲ့တချို့ feature လေးတွေကမပါတာလေးရှိရပေါ့နော်ဒီမှာသူရှင်းပြထားပါတယ် okay ဒါဆိုရင်ကျွန်တော်တို့project ကိုစပြီးလုပ်လိုက်ရအောင်ကျွန်တော်တို့ဒီမှာဆိုရင်ဒီ project အောင်မှာ create project ဆိုပြီးကျွန်တော်လုပ်လို့ရတယ် okay Scrum ခုမှာ project စပြီဆိုရင်သူကဘယ်လိုမျိုးပုံစံသုံးမလဲဆိုတာကိုသူကမေးပါတယ်နောက်ပြီးတော့ကိုသုံးတဲ့ပုံစံပေါ့နော် software development ဆိုရင် Kanban သုံးမလား Scrum သုံးမလား back tracking တော့သုံးတာလား service ဘယ်ဟာအတွက်သုံးတာလဲဒီသူ့အတွက်သူက template တွေရှိထားပြီးသားနော်သူကဒီသင်ပြောရင်သူက project တိုင်းကိုသူသုံးလို့ရအောင်သူဖန်တီးပေးထားတဲ့ပေါ့နော်ဒါမဲ့ကျွန်တော်တို့ပုံမှန်ပြီး software development တွေကဒီ Scrum ကိုသုံးတယ် Scrum ကတော့မရှုပ်တော့ဘူးဆိုရင်တော့ Kanban ကိုသုံးလဲရပါတယ်ပေါ့နော်ကျွန်တော် Scrum ကိုကြည့်အောင် Scrum မှာဆိုရင်သူကဒါပါတယ်ပေါ့နော် Okay ကျွန်တော်တို့ဒီမှာဆိုရင်ဒီ Jira မှာသုံးမယ်ဆိုရင်ကျွန်တော်တို့က team management နဲ့ company management ရှိရယ် company management ကတော့နည်းနည်းရှုပ်ထွေးတယ်သူကset up နာမည် Jira admin ကနေပဲအကုန်လုံး maintain လုပ်တယ်နည်းနည်းရှုပ်ထွေးတွေရှိတယ်လောက်ရခိုင်ရတာသူကmulti level permission တွေများတယ်ပေါ့နော် permission များပြီးတော့ Jira admin ကအဓိကထိန်းချုပ်တာပေါ့နော် company ကထိန်းချုပ်တာဒါကကျတော့ team management ကကို team နဲ့ကို management လုပ်တဲ့ပုံစံပေါ့နောက်ပြီးဒီဥစားကpremium version မှာပဲရတယ် free version မှာတော့မရဘူးပေါ့နော်နောက်ပြီးတော့ကျွန်တော်တို့မှာparallel sprint ကိုရှိလို့ရတယ်တကယ်တော့ကျွန်တော်တို့က single active sprint မဟုတ်ဘဲနဲ့ team က2ခု3ခုရှိနေတယ် multiple sprint တွေ run ကျင်နေဆိုရင်တော့Scrum team 2ခုရှိရပေါ့နော် project တစ်ခုလည်းလုပ်နေတယ်
အခါကြာရင်เนาะကျွန်တော်တို့တွေကဒီ feature ကိုကျွန်တော်တို့သုံးတင်တယ်ပေါ့เนาะကျွန်တော်တို့က team တစ်ခုလည်းရှိရယ် scrum team တစ်ခုပဲရှိတယ် backlog တစ်ခုပဲရှိရယ်ဆိုရင်တော့ဒီ feature ဒီteam management feature အဆင်ပြေကြတို့ကျွန်တော်တို့မှာ scrum တစ်က2ခု3ခုရှိတယ် project ကိုတစ်ခုလည်းလုပ်နေတယ် product backlog ကလည်းတစ်ခုပဲရှိရယ်ဆိုရင်တော့ကျွန်တော်တို့ဒီဘက်ကနေပြီးတော့ company manage ကပို့ပြီးတော့အဆင်ပြေပါလိမ့်မယ် okay ကျွန်တော်ပြင်အောင်ကျွန်တော် online dictionary ကိုကျွန်တော်ပြောလုပ်လိုက်မယ် online dictionary ကိုကျွန်တော် scrum နဲ့လုပ်လိုက်မယ် document တွေပါကျွန်တော်သုံးမယ်လို့လုပ်ထားတယ်ကျွန်တော် gillet နဲ့ပါချိန်မယ်လို့ပြောထားတယ်နောက်မှချိန်မယ် gillet နဲ့ရတော့ကျွန်တော် okay ပြီးတော့ပါပြီဒါဆိုရင်ကျွန်တော်တို့ကပထမဆုံးကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတော့ကျွန်တော်တို့ဒီ backlog မှာကျွန်တော်တို့စပြီးတော့ဖြည့်ရမယ်ပုံမှန်အဖြစ်ကျွန်တော် spring ကတစ်ခုလည်းရှိရယ် okay ဒါဆိုကျွန်တော်ပထမဆုံးကျွန်တော်တို့ backlog မှာကျွန်တော်တို့ project လုပ်မယ့်ဟာတော့ကျွန်တော်အရင်ဆုံးဖြည့်ရမယ်ကျွန်တော် backlog ကတော့ကျွန်တော်တို့ရှိရဲ့ product manager ကနေပြီးတော့ဒီအရေးပါမဲ့ test တွေအကုန်လုံးကိုဖြည့်ထားတာပေါ့နော်ဖြည့်ထားပြီးတော့သူ ဘာနဲ့ order စီထားရဲဆိုတော့အရေးကြီးတာအပေါ်ဆုံးမှထားပြီး priority နဲ့ကျွန်တော်စီထားရပါတယ်ဟိုမှာကျွန်တော်စပြီဆိုရင်setup dictionary or English မြန်မာဆိုတော့ဒီအခါမှာကျွန်တော်ဒီမှာရှိမဲ့ idea အရင်ဆုံးကျွန်တော်အရင်ဆုံးချရေးလိုက်မယ်ပြီးသွားပြီခွဲတဲ့အခါမှာကျွန်တော်တို့ order ပြန်စီမယ်ပေါ့နော်ဒါဆိုရင်ကျွန်တော်ကအကျန်းပြကျွန်တော် backlog ကိုကျွန်တော်ချရေးလိုက်ပြီเนาะ backlog ကိုကျွန်တော်ချရေးပြီးတဲ့အခါကျမှဒီ backlog ကိုကျွန်တော်တို့ပြန်ပြီးစီမှာပေါ့เนาะဘယ်ဟာအရေးကြီးလဲကျွန်တော် dictionary လုပ်ဖို့လိုတယ်ဟုတ်တယ် collect data ကိုကျွန်တော်ထည့်လို့မလို့ဒါရအရေးကြီးတယ် search ကိုလိုမယ်front end design ကိုလုပ်မယ် front end design okay ဒီမှာဆိုရင်ဒီ function တစ်ခုက user login function တွေကကျွန်တော်တို့ကမလိုသေးဘူးပေါ့နော်မလိုသေးတဲ့အခါမှာကျွန်တော်တို့ကဒါတွေကိုကျွန်တော်နောက်မှထားထားလို့ရတယ်ဒါတွေကလည်း user hide အကုန်လုံးပါမှလာဆိုတော့ကျွန်တော်တို့ order ရဆိုလဲကျွန်တော်တို့အဆင်ပြေပါပြီဒါဆိုကျွန်တော် sprint တစ်ခုကျွန်တော်စတော့မယ်နော် sprint တစ်ခုစမယ်ဆိုကျွန်တော် sprint cycle ကိုကျွန်တော် promote ထားမှာလဲကျွန်တော်1 week ထားမှာ2 week ထားမှာဆိုကျွန်တော်ရေးရတယ်ဟုတ်လေပုံမှန်အဖြစ်ကျွန်တော်တို့က sprint ကိုကျွန်တော်2 week ထားတယ်ဘာကြောင့်2 week ထားလဲဆိုတော့ကျွန်တော်ပုံမှန်အဖြစ် sprint တစ်ခုမလာခင်မှာကျွန်တော်တို့က sprint review လုပ်ရတယ်sprint တစ်ခုမစခင်မှာကျွန်တော် sprint planning လုပ်ရတယ်ပြီးွားခဲ့ရင် sprint review ကျွန်တော်လုပ်ရတယ်ပြီးရင် sprint responsibility တွေဆက်လုပ်ရတယ်ပေါ့နော်အဲ့တော့ sprint တစ်ခုပြီးွားဖို့ close ဖြစ်ဖို့အတွက်လုပ်ရတဲ့ process တွေကတောက်ကြနေတည့်ရလုံးကုန်သွားနိုင်တယ်ပေါ့နော်အဲ့လိုပဲ sprint planning လုပ်ဖို့အတွက်ကလည်းတင်းနှင်းလာနေ Monday တစ်ခုလုံးကုန်သွားနိုင်တယ်1 week တာဖြစ်ခဲ့ရင်ကျွန်တော်တို့ကအလုံးမဖြစ်တော့ဘူးတစ်ပတ်မှာ2ရက်ကအလုံးမလုပ်ရတော့3ရက်လောက်ပဲကျွန်တော်တို့အလုပ်လုပ်ခွင့်ရှိတော့အဲ့ကျမ်းမှာလုပ်ရဖို့ဆိုတာအရင်ခက်ခဲတယ်အဲ့တော့ပုံမှန်အဖြစ်ကျွန်တော်တို့က2 week တော့မဟုတ်4 week ကိုကျွန်တော်တို့က prefer ဖြစ်တယ်ပေါ့နော်2 week ကိုကတော့အကောင်းဆုံးပဲ2 week ကတော့2 week အတွင်းမှာကျွန်တော်တို့တွေကဘာတွေလုပ်မလဲ2 week ပြီးွားခန်းဒီမှာတောက်ကြနေကြရင်ကျွန်တော်တို့ကဘာကြီးကျွန်တော်လုပ်မယ်ဆိုတဲ့ပုံစံသွားတာပေါ့နော်ကျွန်တော်2 week ပုံစံနဲ့ကျွန်တော်သွားလိုက်တယ်ဘယ်နေ့ကျွန်တော်စမလဲပေါ့နော်ဘယ်နေ့စမယ်ဆိုကျွန်တော်ဒီနေ့ပဲကျွန်တော်28ရက်နေ့ကိုကျွန်တော်စလိုက်မယ်နော် sprint တစ်ခုလုပ်တဲ့အခါမှာ sprint code ကိုထည့်ရတယ်ဒီ sprint code ကအရေးကြီးတယ် sprint code ဆိုတာကဒီ sprint မှာကျွန်တော်ဘာကို release လုပ်မှာလဲဒါဆိုရင်ကျွန်တော်တို့ကကျွန်တော်ဆိုရင် sprint 1မှာဆိုရင်ကျွန်တော်တို့က usable query API API လို့ကျွန်တော်သတ်မှတ်လိုက် sprint 1မှာဆိုရင်ကျွန်တော်တို့ကဘာလုပ်မှာလဲဆိုတော့ကျွန်တော်ဒီ query ကိုကျွန်တော် search query ကိုအဆင်ပြေအောင်လုပ်ရုံပဲအဲ့တော့အဲ့ဒါဆိုရင်ကျွန်တော်ဘာထည့်လို့ရမလဲဆိုတော့ဒီဥစ္စာကျွန်တော်အလုပ်လုပ်မယ်ဒီ index data တွေထည့်မယ်ဒါအတွက်လုပ်မယ် okay ဘေးဘက် image search လုပ်မယ်ဒါ front end design အောင်လို့ဒါကျွန်တော် sprint 1နေလုပ်မယ်ကျွန်တော် sprint ဆိုရင်ကျွန်တော်တို့ကအရန်တည်တယ်ပေါ့နော်ဒါတယောက်ထည့်လုပ်တဲ့ဟာဆိုကျွန်တော်1 week လို့ပြောင်းလိုက်မယ်နော်ဒါ1 week ဒီမှာဒါလေးပဲလုပ်မယ်ဒါ sprint တစ်ခုပြီးသွားပြီ sprint ခုပြီးသွားရင်မှာကျွန်တော်တို့ဒီ sprint ကိုဘယ်လိုကလုပ်မှာလဲနော်ဒါဆိုရင်အကုန်လုံးကကျွန်တော်လုပ်ပဲကျွန်တော် assign လုပ်လိုက်မယ် okay assign to me ဒါ label ကကျွန်တော်ကဒါက UI UX ပိုင်းလည်းမဟုတ်သလိုဒါဘာပဲပိုင်းမှာမဟုတ်ဘူးဒါက database ပိုင်းနေဖြစ်နေတယ်နော်ဒါ non external ဒါ database ပိုင်း database ဒါ backend ပိုင်းဆိုင်ပါပြီဒါဆိုရင်ဒါကိုကျွန်တော်တို့ကbackend ပိုင်းရဲ့ API ပိုင်းဒါ API ပိုင်းဆိုင်လို့ပဲပြီးထားလိုက်မယ်နော် API လို့ပဲကျွန်တော်ပြီးထားလိုက်မယ် okay ဒါကိုကျွန်တော်တူထည့်သွားမယ်ဒါဆိုရင်ကျွန်တော်အကုန်လုံးကိုကျွန်တော် sign လုပ်လိုက်မယ် sign လုပ်လိုက်မယ်ရာမှာရေးကြည့်ရတဲ့နောက်တစ်ခုကကျွန်တော်ဒီ sprint တစ်ခုမှာဘယ်လောက်ထိကျွန်တော်တို့တွေ
velocity ရှိတယ်ပေါ့နော် velocity ဆိုတာကကျွန်တော်တို့story point ပေါ့နော်ဘယ်လောက်ထိပြီးနိုင်လဲဆိုတော့ကျွန်တော်သတ်မှတ်ရမယ်ဒီ dictionary မှာ story point ကကျွန်တော်ဒါ story point ကိုသတ်မှတ်ဖို့လဲကျွန်တော်တို့ theme နဲ့ကျွန်တော်တိုင်ပင်ရမယ်ဒီ theme နဲ့မှာ1 to 10ရှိသလားပေါ့နော် story point ဆိုရင်1 day ကိုကျွန်တော်တို့က2 point တက်မှာပဲပေါ့နော်1 day ကို2 point တက်မှာမယ်5 day ဆိုရင်ကျွန်တော်တို့က10တက်မှာမယ် story point 10 point ထက်ကျွန်တော်များသွားပြီဆိုရင်နောက်ထပ် test ကိုခွဲရမယ်ဒီ test ကိုကျွန်တော် break down လုပ်ရမယ်ဟုတ်မဟုတ်ဘူးဆိုရင်ကျွန်တော်ဘာဖြစ်နိုင်လဲဆိုတော့ဒီ story point အရင်များသွားဖြစ်တဲ့ကြောင့်ဒီတယောက်ရဲ့ work load ကြီးအရင်များသွားပြီအဲ့တော့ကျွန်တော် work load ကို test တစ်ခုရဲ့ work load ကိုကျွန်တော်တို့10ထပ်ပို့မပေးဘူး okay 10ထပ်ပို့သွားရင်ကျွန်တော်တို့ဒီဥစ္စာကို break down ဖြစ်နိုင်တယ်ကလုပ်ပြဖို့လိုတယ်နော်ကျွန်တော်ဒီဟာဆိုရင်ကျွန်တော်ဒီမှာ select dictionary ဆိုရင်ကျွန်တော်တို့လွယ်တယ်ကျွန်တော်တို့2 point ပဲကျွန်တော်ယူမယ် story point 2 point ယူမယ်ဒါဆိုရင်ကျွန်တော်မှာဆိုရင်ဒီဥစ္စာကိုလည်းကျွန်တော်တို့က collect data for အဲ့ဒါကကျွန်တော်နည်းနည်းလေးခက်တယ်3 point ဒါကတော့ကျွန်တော်မှရှိထားပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီဥစ္စာကိုကျွန်တော်မှာ1 point ပဲကျွန်တော်ယူမယ်3 point 3 point မလုပ်ထည့်လို့မရ3 point backend API access ကိုကျွန်တော်အချိန်နည်းနည်းလေးယူရမယ်ဆိုတော့ကျွန်တော်တို့က5 4 point လောက်ယူမယ်backend search ကကျွန်တော်ရှာ set တွေလည်းလုပ်ရမယ်ဆိုတော့ကျွန်တော်ဒါ5 point လောက်ယူမယ် okay ဒါဥမှာဆိုရင်ကျွန်တော်တို့ကတခြားဟာတွေကျွန်တော်လုပ်ရအောင်မယ်လုပ်ရအောင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော် review စာကိုကျွန်တော်ထပ်ပြီးတော့ sub test တွေကျွန်တော်ခွဲထုတ်ပြမှရမယ် sub test တွေမှာဆိုရင်ကျွန်တော်မှာဆိုရင် select express express ကိုကျွန်တော် select လုပ်မယ်နော် select express select node.js ကိုကျွန်တော်တို့ထည့်ရမယ် node.js ကို select လုပ်ရမယ်ဒီအခါကျရင် select express create route search db class db or model class တွေကျွန်တော်စောင့်အောင်မယ် okay ဒါကကျွန်တော်တို့ဒီမှာ chain ဟိုဟာလေးကျွန်တော် create လုပ်ထားဒီ test ထဲမှာဒီ chain လေးတွေပါတယ်ပေါ့ဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်ရဲ့ velocity က11ရှိရပေါ့နော်ပုံမှန်အဖြစ်ကျွန်တော်တို့က1 week ကို10ပဲရှိရင်11ဆိုရင်ဒီဥစ္စာကတော်တော်နည်းနည်းများနေပြီနည်းနည်းများနေတဲ့အခါမှာကျွန်တော်တို့ကဒါကျွန်တော်တယောက်တည်းလုပ်နေလို့ပေါ့နော်ဒါ10နည်းနည်းများနေဒါကြောင့်ဘာကြောင့်များနေတာလဲဒီမှာကျွန်တော် backend ကိုများနေဆိုရင်ဒီဥစ္စာကိုကျွန်တော် break down လုပ်လို့ရတယ်ဒါဆိုရင်ကျွန်တော်ဒါကိုကျွန်တော်4နဲ့ဖြစ်နိုင်လားပေါ့နော်ဖြစ်နိုင်လားဆိုတော့ဖြစ်နိုင်ပါတယ်ကျွန်တော်တို့ကဆိုရင်ကျွန်တော် short ပေးလိုက်မယ်ဒါဆိုရင်4လို့ကျွန်တော်တတ်မှတ်လိုက်ဒါဆိုကျွန်တော်ရဲ့ velocity က10 story point 1 week ကိုကျွန်တော် 10 story point ကျွန်တော်လုပ်နိုင်တယ်လို့ကိုယုံကြည်ရပေါ့နော် okay ဒါဆိုရင်ကျွန်တော်တို့ကစပြီဆိုရင်ကျွန်တော် start spring ကိုစရအောင်မယ်နော်ကျွန်တော် spring ကိုစပြီ duration ကိုကျွန်တော် custom ထားတယ် duration က custom ထားရတယ်1 week ထားရတယ်1 week ဆိုရင်ကျွန်တော်ဒီနေ့စရင်ဆိုရင်နောက်နေ့မနေ့4နိုင်မှာကျွန်တော်ပြီးသွားမယ်လို့ပြောရင်4နိုင်တော့မလုပ်နဲ့ပေါ့နော်4နိုင်ပြန်စော်တော့ကြည့်ရအဲ့တော့ကျွန်တော်တို့ကညနေကျွန်တော်6နိုင်ခွဲထိကျွန်တော်သွားလိုက်မယ်နောက်နေ့6နိုင်ခွဲဒါအဓိကဒီမှာ search query လုပ်လို့ရအောင်ကျွန်တော် spring က အရေးကြီးဆုံးပဲ okay start လုပ်လိုက်ဒါဆိုရင်ကျွန်တော်ဒီဥစ္စာကိုကျွန်တော်စပြီဆိုရင်ကျွန်တော်ဒီ dictionary ဟာကိုကျွန်တော်ရုံစပြီလို့ပါတော့မယ် okay ပြီးသွားခဲ့ပြီဆိုရင်တော့ကျွန်တော် complete string ကိုလုပ်လိုက်ပြီးတော့နောက်ထပ် string ကိုကျွန်တော်စပြီးတော့ process လုပ်လို့ရပါပြီเนาะအဲဒီ process လုပ်နေကာလမှာလည်းကျွန်တော်တို့ကဒီ backlog ထဲမှာတကယ်လိုအပ်တဲ့ဟာကိုကျွန်တော် string ထဲကိုကျွန်တော်သွားပြီးတော့ထည့်လိုက်လို့ရတယ်ဒါ string တစ်ခုပြီးသွားရင်တော့နောက်ထပ် string တစ်ခုကိုကျွန်တော်စပြီးတော့စလို့ရပြီပေါ့နော်ဒီ string တစ်ခုပြီးသွားရင် complete string လာလုပ်ပြီးသွားရင်တော့ okay ဗျာဒီမှာဆိုရင်တော့ကျွန်တော် insight စီရောရှိတယ်မှာ string ကဘယ်လောက်ထိ commit ဖြစ်တယ်လို့ဒီ breakdown ကဘယ်လောက်ရှိသေးတယ်လို့မှာဆိုရင်ကျွန်တော်မှာဆိုရင်10ကို commit လုပ်ထားရပါဒါကြီးကျွန်တော်တို့ဒီဘက်မှာ Jira မှာကြည့်လို့ရတယ် Jira okay ဒါဆိုရင် Jira ဘက်ကပြီးသွားပြီကျွန်တော်အရေးကြီးတဲ့ဟာကခုနကကျွန်တော်ပြောတော့ဒီ project page မှာကျွန်တော်တို့ဒီကျွန်တော်တို့ Jira ကိုစပြီးကျွန်တော်မဖြစ်မနေကျွန်တော်လုပ်ရမှာ product requirement တွေရှိရပေါ့နော်ဒါ session ဒါထားလို့ရကျွန်တော်ပုံမှန်အဖြစ်က responsive ကတော့ကျွန်တော်အရေးကြီးတယ်။ဘာလဲဆိုတော့ဒါ sprint တစ်ခုပြီးသွားရင်ဒီ meeting ကလိုရ15မိနစ်တစ်ခါတည်းကျွန်တော် meeting နဲ့လိုတယ်။ meeting လုပ်ကကျွန်တော် every day ကျွန်တော်တို့15မိနစ် miss မရှိမှ15မိနစ်ပေါ့နော်။ကျွန်တော်ဘာလုပ်ခဲ့လဲဘာလုပ်မယ်ဘာပြီးသွားပြီဘာပြဿနာရှိလဲဆိုတဲ့ဟာကိုကျွန်တော်မှတ်တမ်းတင်ဖို့အတွက် decision ကြားတချို့ decision တွေမှာကျွန်တော်တို့ဘယ်လိုမျိုးလုပ်မလဲပေါ့နော်။ဒါဘယ်လိုဆုံးဖြတ်ခဲ့တယ်ဘယ်လိုက approve လုပ်ခဲ့တယ်ပေါ့နော်။ဒါအတွက်ဒါကျွန်တော်ပုံစံကျွန်တော် plan page ကိုပဲကျွန်တော်အရင်ဆုံးရေးမယ်။ကျွန်တော်ရဲ့ project မှာကျွန်တော်အရေးကြီးဆုံးကကျွန်တော် definition of time ပေါ့နော် definition of time ကိုကျွန်တော်ထည့်လို့ကျွန်တော်ရရဲ usable ဖြစ်ရမယ် code တာဖြစ်ခဲ့ရင်
unit test ပါမယ်နော် usable ဆိုတာဒီ PY ဟာကတကယ်အသုံးပြုလို့ရမှာဆိုရင်ကျွန်တော် database က data တွေကတကယ်သုံးလို့ရ data ဖြစ်အောင်တကယ်သုံးလို့မရတဲ့ data တွေကိုပြီးပြီလို့လာသုံးပြီးတကယ်မှာကျွန်တော် database ထဲမှာ set လုပ်ဖို့အဆင်မပြေဘူးပါဆိုရင်ဒါဒီ test က done မဖြစ်တော့ဘူးကျွန်တော်တို့ရရှိလာတဲ့ data တွေကကျွန်တော်တို့ test တွေ testable ဖြစ်နေဖို့လိုတယ်ပေါ့နော် sorry usable ဖြစ်နေဖို့လိုတယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့က unit test ပါရမယ် usable ဖြစ်ရမယ်တခြားဘာဖြစ်ရအောင်ကျွန်တော်ဆက်မှာဆိုရင်okay ဒီလောက်ဆိုရင်ကျွန်တော်စဉ်းစားလို့ရတယ်ဒီလောက်တွေထည့်တော့ကျွန်တော် project ကတည်တယ် project ကကြည့်ရင်တော့ definition တန်းအများကြီးကျွန်တော်ထည့်ထားလို့ရတယ် okay နောက်ပြီးကျွန်တော်တို့မှာဒီ project အတွက်ကျွန်တော်တို့က system design တွေsystem design တွေကျွန်တော်တို့ထည့်ပြီးစဉ်းစားဖို့ထည့်လို့ရမယ်နောက်ပြီးကျွန်တော်တို့database design တွေဒီထဲမှာထည့်ထားလို့ရမယ်နော်ဒါဆိုရင် team တစ်ခုလုံးကကျွန်တော်ဒီ system design တွေ database design တွေအကုန်လုံးကိုသူတို့ share ပြီးတော့သုံးလို့ရတယ်ပေါ့နော် okay ဒါဆိုရင်တော့ Jira ကဒီလောက်ပါပဲဒီလောက်တည်ရင်တော့ကျွန်တော်စပြီး application ခေါ်လို့ sorry Jira ကိုကျွန်တော်သုံးပြီးတော့ team မှာတွဲပြီးလှုပ်လို့ရပါပြီဒီတော့အရေးကြီးဆုံးက Jira ကိုကျွန်တော် Jira ကို scrum သုံးမယ်ဆိုရင် scrum ဆိုတာဘာလဲဒီ scrum ထဲမှာ sprint တွေကဘယ်လိုလုပ်တယ်ဘယ်လောက်ထိ life cycle duration ကိုထောင်းတယ်ဒါတွေကအရေးကြီးပါတယ် okay ဗျာအားလုံးကိုကျေးဇူးတင်ပါတယ်